တော်လန်နဲ့တောင်းသားခွတ်တောင်းအနီးရောင်နောက်ခံထားတဲ့ခွတ်တောင်းအနံပဲကျွန်တော်ပေါ်မှာတိုင်ခဲ့ဦးမယ်လို့ထင်ခဲ့အခုတော့ပါလက်စတိုင်းအလံကိုကျွန်တော်အော့စတရီးယားဝူးမင်ချောကကင်လိုက်ရဲ့ကျွန်တော်ချက်ပင်းပြန်ပြန်ထားလာကျွန်တော်အဲ့မှာအတွေးတွေကပုံမပါွာသမိုင်းကြောင်းတစ်ခုလုံးကျွန်တော်နိုင်ငံသမိုင်းကြောင်းတွေရောနိုင်ငံတကာရဲ့သမိုင်းကြောင်းတွေရောဂျူးနဲ့ဟိုပါလက်စတိုင်းရဲ့သမိုင်းကြောင်းတွေပါကျွန်တော်တခါလေးရောက်လာတယ်တောင်းနဲ့ချီပြီးတော့ကျွန်တော်တို့အော့စတရီးယား free free ပါလက်စတိုင်းဆိုပြီးတော့လုပ်ခဲ့ကြပြီးတော့ငါတို့ကအမေရိကန်ရက်တီတဲ့ဘက်ကမရက်တီပြည်တွေရက်တီရမယ်သူတို့ငါတို့ရဲ့ကျေးဇူးရှင်တွေတချို့ကတချင်ကဆိုတော့ကျွန်တော်ဒီလိုအတွေးမျိုးကျွန်တော်မှမရှိအမှန်တရားဆိုတာကိုယ့်အတူရှိပြီးသားအမှန်တရားဆိုတာတိစ္ဆာတရားပဲကျွန်တော်အနေနဲ့ကတော့ဒါရိုးရိုးလေးပါပဲဒီပါလက်စတိုင်းအစ္စရေးကိစ္စဖြစ်လာတဲ့အောက်တိုဘာ9ရက်နေ့မှာစဖြစ်လာတဲ့အချိန်ရိုးရိုးလေးပဲကျွန်တော်စဉ်းစားရတယ်ဒါကြောင့်အကြည့်တည့်တည့်ကြီးကျွန်တော်စဉ်းစားကျွန်တော်ဟာအဖြစ်နဲ့ခံခဲ့ရဘယ်ကလာခဲ့တဲ့အဖိနှိတ်ကဆက်ရနိုင်စမယ့်အောက်ကနေလွတ်မြောက်ဖို့အတွက်ကျွန်တော်ရုန်းကန်ခဲ့ရတယ်ကျွန်တော်ဘောနှစ်ပေါင်းများစွာကျွန်တော်မိဘငွေချင်းဖခင်မိခင်သုံးပါးွားတော့ကျွန်တော်ဘာမှမသိလိုက်ရနှစ်တော်ကြာမှတည်နေတဲ့တဲ့ကြာတယ်နောက်တော့မှကျွန်တော်ရဲဘော်တွေတော်တဲ့တခါထက်ရောက်လာတော့မှထောင်အောင်ထွက်လာပြီးတော့သူတို့လည်းတော်တဲ့ပြန်ရောက်လာမှကျွန်တော်ပြောပြပါပြောပြကြတယ်ဟာပြောပြတော့ဟိုအဖေဆိုရင်သူသုံးကန်ကြီးအသက်ထွက်ခံနေလေးမှာပဲကျွန်တော်နာမည်ကိုခေါ်ဆိုပြီးတော့အသက်ထွက်သွားသူရင်ရင်းဆိုတော့ကျွန်တော်တို့ပြည်သူတွေကကျွန်တော်တို့ကဆင်ရနိုင်စမြောက်ကအဖိနိုင်ကဘဝကျွန်တော်တို့ကရုံးထလာခဲ့ရပါလက်စတိုင်းတွေကလည်း85နှစ်လောက်အစ္စရေးတွေရဲ့ကျွံပြမှုပေါ့ဒီအမိုးပွင့်ဆောင်ကြိုက်ထဲမှာတိုးအုပ်ကြီးကိုထိန်းလို့ထိန်းလာတယ်အဖိနိုင်ကဒါပါလက်စတိုင်းဘက်ကပဲမြင်လာဘာမှကိုကျွန်တော်ဘာမှမစင်စားလေးပါလက်စတိုင်းတွေဘက်ကပဲကျွန်တော်မြင်လိုက်တာပါလက်စတိုင်းတွေကလွတ်မြောက်ဖို့တင်တယ်ဒါမတရား85နှစ်လောက်ကျူးကျော်ထားတာတကယ်တည်းပြည်တိုင်ကနေကိုလွတ်လပ်ရေးနဲ့ဝင်ဖြစ်ပြီးတဲ့အခါမှာအစ္စရေးနိုင်ငံကိုအမေရိကန်နဲ့ပြည်တယ်ကကိုတည်းလုတ်ပြီးတော့သူကနိုင်ငံရောက်တော့အမပါလက်စတိုင်းနိုင်ငံကိုတင်လိုက်သေးတယ်85နှစ်လောက်ကျွံပြုခဲ့တယ်တိုးတွေလိုမောင်းထုတ်ခဲ့တယ်လူတွေပြတိုးတွေမဟုတ်အဲ့တော့သူကရုံးထားတာဒါတော့သူကရုံးထားတယ်လို့ပဲကျွန်တော်မြင်ခဲ့တယ်တိုးတော့ဖားမတ်အနေနဲ့အဲ့လိုလုံးပြင်းပြင်းထန်ထန်လုတ်သွားတာလေဒါကလေဟိုလွတ်မြောက်ရေးတိုက်ပွဲလို့ပဲကျွန်တော်ကအဲ့လိုပဲမြင်လိုက်တာအဲနောက်ပိုင်းမှာတော့ဒါတွေကတော့ဒါတမန်ကဆုံးဖြတ်သွားမှာကျွန်တော်ကတော့ပါလက်စတိုင်းတူတူကြီးလွတ်မြောက်ဖို့နဲ့ free Palestine တို့ကြီးကျွန်တော်တို့အမလုတ်ခဲ့ကြတာအဲ့တော့အဲ့လုတ်ခဲ့တဲ့အချိန်မှာကျွန်တော်ကမှလည်းဒီမှာနော်ဝေးမှာလည်းကျွန်တော်မိတ်ဆွေတွေအများကြီးရှိတယ်အီဂျစ်ပြီးတော့တူနီးရှားမော်ရိုကိုကမိတ်ဆွေတွေအများကြီးပဲပါကစ္စတန်တွေဟိုလုပ်ငန်းခွင်တွေကပေါ့ရခင်တော့အလုပ်တွေကအခုကတော့အများကြီးတက်ဆက်တွေ့ပြီးတော့ကျွန်တော်ကအဲ့မှာပါလိုက်တာဖြစ်တယ်ဒီကျွန်တော်ဒီနော်ဝေးမှာလုတ်တာလေဒါအစိုးရကိုယ်တိုင်ဦးစီးပြီးလုတ်တာအခုကလုတ်ဝဲအစိုးရပေါ့ဗျာအစိုးရကိုယ်တိုင်ကဦးစီးလာတဲ့အခါထောင်နဲ့တောင်းနဲ့ချီပြီးတော့တကယ့်လူတို့ကြီးပေါ့နော်ဒီမွတ်စလင်အာရဗ်ကဘာကနိုင်ငံကလူတွေမဟုတ်ပဲねဂျူးတွေရောအခုအပြင်းလိုက်ခံရတယ်ရုရှားကကျူးကျော်တဲ့ယူကရိန်းကိုအကုန်ပါတယ်အဖြူတွေရောမဲတော့ဂျူးတွေရောနော်ဝေးနိုင်ငံသားတွေရောလူတို့ရောတောင်းနဲ့ချီပြီးတော့ကျွန်တော်တို့အော်စတရီးယားမှာ free Palestine ဆိုပြီးတော့လုပ်ခဲ့ကြပြီးတော့အစ္စရေးကိုဆန့်ကျင်ခဲ့ကြပြီးတော့အစ္စရေးက genocide မြောက်နေပါလူမျိုးစုံမြောက်နေပါတယ်ဆိုပြီးတော့လုပ်ခဲ့ကြတာဖြစ်တယ်အဲ့တော့ကျွန်တော်ကစာနာခဲ့တာပဲစာနာမှုတရားအစ်တင်တရားနဲ့နှလုံးသားနဲ့ကျွန်တော်ကတည်လိုက်တာအဲ့ဒီမှာကျွန်တော်တို့ကကျွန်တော်တခါပြန်ဆင်းသားပါတယ်ကျွန်တော်တို့ဘုံမှာပြည်သူတွေဘယ်လိုဆင်းသားလဲဆိုတော့သိပါတယ်ဥပမာဆိုပါစို့ကျွန်တော်တို့ရဲ့လွတ်မြောက်ရေးလှုပ်ရှားမှုတောက်ဆောင်နှစ်30မှာရောအခု2020ပြည့်နှစ်ဦးတော်လာရေးမှာရောဥရောပနဲ့အမေရိကန်ကအဓိကဟိုဘလိုခေါ်မလဲစောင်းပဲပေါ့ကူညီခဲ့တယ်ကျွန်တော်နိုင်ငံဒီမိုကရေစီဖြစ်ထွန်းရေးရရှိရေးအတွက်ကျွန်တော်တို့နှစ်ပေါင်းများစွာအမေရိကန်နဲ့ EU နဲ့ကနေဒါရဲ့ဩစတြေးလျရဲ့အဲ့ဒါဒါတွေကပဲအဓိကလှုပ်ပေးခဲ့တာအာဖရိကမပါဘူးတရုတ်မပါဘူးအဲ့ဒါဖတ်ပြီးကျွန်တော်အဲ့ဒီသူတို့ရဲ့တန်ဖိုးကိုနားလဲပါအမေရိကန်နဲ့ဒီတင်လို့ရက်တီချက်ပေါ့အဲ့တော့ကျွန်တော်ကသိတာပေါ့အော်အခုကငါတို့ကအမေရိကန်ရက်တီတဲ့ဘက်ကမရက်တီပြည်တွေရက်တီရမယ်သူကငါတို့ရဲ့ကျေးဇူးရှင်တွေတချို့ကတချင်ကဆိုတော့ကျွန်တော်ဒီလိုအတွေးမျိုးကျွန်တော်မှမရှိဒါကရှင်းရှင်းလေးပဲအဲ့ကျွန်တော်တို့ဒီမိုဒီရေလွတ်မြောက်ရေးပြီးတော့ဒေါအောင်ဆန်းစုအာဏာရလာတဲ့အချိန်လုတ်ပြေးခဲ့တယ်ဒီကျေးဇူးတွေကျွန်တော်သိတော့ပါလက်တန်ရေးမှာဒီဟာကိုကြည့်ပြီးတော့ကျွန်တော်ကဟိုအစ်ကလေးဘက်ကသွားနေလို့မရဘူးဒါကဟိုကျွန်တော်ရိုးရိုးလေးသင်သားလိုက်တာဖြစ်တယ်အမှန်တရားဆိုတာကိုယ့်အတူရှိပြီးသားအမှန်တရားဆိုတာတိစ္ဆာတရားပဲတစ္ဆာဘုရားရှိဖို့လိုတယ်လူတယောက်ကတစ္ဆာရှိဖို့လိုတယ်နှလုံးသားရှိဖို့လိုတယ်အတင်နာတရားရှိဖို့လိုတယ်ဉာဏ်တတ်ဖို့လိုတယ်စာနာတတ်ဖို့လိုတယ်ကိုဘယ်ကလာတဲ့ဘဒူလဲပါလက်တန်ကြီးရဲ့ရာဇဝင်အစ်စရေးပါလက်တန်ကြီးရဲ့တမန်ကြီးကိုကျွန်တော်သိထားတာပေါ့ဗျာအဲ့သိထားတဲ့အပေါ်မှာကျွန်တော်ကဒီချင်ကအခွင့်အာကောင်းမဲလို့ကျွန်တော်ကပါလိုက်တာကျွန်တော်အများအားပြောဘူးလေဝေဥတော်နဲ့ရေးမှာကိုကျွန်တော်အများအားပြောဘူးလေ2017ဟိုဖေဖော်ဝါရီ၈ရက်နေ့ကျွန်တော်လိုက်မှာလည်းပြောဘူးဒီကနေ့လည်းပြောဘူးလေကျွန်တော်ကဒါကတော့ကျွန်တော်ရဲ့ personal definition ပေါ့လူတော်ဆိုတဲ့ definition ပေါ့လူတော်ဆိုတာဘာလဲပါမကကြုတ်ဖြစ်မှာဆရာဝန်ကြီးဖြစ်မှာဟဲ့ဟိုလေရင်မူးကြီးဖြစ်မှာစစ်ဘူကြီးဘူကြုတ်ကြီးဖြစ်မှာမဟုတ်ပါဘူးလူတော်ဆိုတဲ့ definition ကျွန်တော်ကိုယ်ပိုင်အိဗေခုတော့ပြတာအချိန်ခါနဲ့အခွင့်အာကောင်းကိုပိုင်ပိုင်နိုင်တဲ့အဆုံးချနိုင်တာဒါနေဦးတော်လိုင်းမှာတော်တော်အဲ့ဒါပေါ့အ
အခုကလည်းတကက်ကိုတွတ်ချက်ပြီးတော့အချိန်ကအခွင့်အာခံကိုယူသွားတာပဲဒီလိုမှမလုပ်နဲ့တသက်လုံးဒီခုတော့ပေးဆက်လိုက်ရတာတော့ကြီးကျယ်တာပေါ့ဗျာအစ်တွေရဲ့ဒီနေ့လောက်ချက်ကလည်းဟိုအနေဆုံးအားဖြင့်တော့ရိုးရိုးလေးအားဖြင့်တော့စစ်ရဟုတ်မှုကတော့အနေဆုံးဖြစ်သွားပြီအဲ့တော့ဒီကမ္ဘာလုံးပြည်သူတွေရဲ့စံမတိုက်ကိုရရှိသွားတယ်ဒါဟိုယူကရိန်းရဲ့ရုရှားကြီးတော့နှိပ်သွားပြီးတော့ဒီကမ္ဘာလုံးလက်လူသားကြီးတို့ဖြစ်လာတယ်ဒီပါလက်စတိုင်းကြီးကအဲ့တော့ကျွန်တော်တို့ကဘာလို့လဲကျွန်တော်တို့နိုင်ငံတော်ပေါ့ကျွန်တော်ဆော့ပါဝါကိုကျွန်တော်တုံးလိုက်တာပဲဆော့ပါဝါဆိုတာကဘာလဲကျွန်တော်တို့ပြည်သူလူထုဒီကမ္ဘာလုံးမှာရှိတဲ့စာနာတဲ့ပြည်သူတွေကဒီဟာမတရားဘူးဂျန်နိုဆိုက်ဖြတ်နေပါပြီဆိုပြီးတော့လုပ်ခဲ့တယ်ဆိုတော့အောက်တိုဘာ9ရက်နေ့ကနေပြီးတော့ဖြစ်လိုက်တဲ့ချိန်မှာဟုတ်တယ်ပါလက်စတိုင်းကတော့လုပ်သွားတယ်တို့တော့အစ်သူတို့ရဲ့တုတ်ပြန်မှုကဘာလဲဆိုတော့ collective punishment လို့ခေါ်တာပေါ့ဒီတယောက်မကောင်းတယောက်မဟုတ်ပဲနဲ့အကုန်လုံးတင်းကျုံလိုက်တဲ့အခါသူ့ရဲ့6ရက်လောက်ဘုံကျဲလိုက်တဲ့ဘုံတန်တဲ့ကအမေရိကန်နဲ့အာဖဂန်နစ္စတန်ကိုတနစ်ကျဲတဲ့ဘုံတန်ချီတော့ဖြစ်သွားတယ်အခုတွင်ပါလက်စတိုင်းကခဏဘလို့မှကိုဟိုဘလို့ကောမလဲချက်တီတော့မရအောင်သူကလုပိုက်တာဗျအဲ့တော့အနာရောခံရတာပဲတချို့တော့အမှန်တရားဆိုပေါ်လာမှာအမှန်တရားဆိုရှုံ့နှိပ်ခဲ့ဘူးတော့ဘယ်တော့မှမရှိဘူးဆိုတာကိုရှယ်ဒီကပြောခဲ့ဘူးပဲအမှန်တရားကအောင်ပွဲပဲအဲ့တော့ကျွန်တော်တို့ဒီနေ့ကဘာကြီးကချက်တီပေါ့တရားနာတတ်မှုတိုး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 ရှာနေရတဲ့ကဘာကြီးတရားနာတတ်မှုဆိုဒီနေ့ကဘာကြီးကဘယ်လူ့ဘွယ်ပြီးမှမှ perfectly ပေါ့100%တရားမှတ်တမ်းမှုမရှိပါဘူးတရားမှတ်တမ်းမှုကျွန်တော်တိုးရှာနေရတာပဲခုအရေးမှာတရားမှတ်တမ်းမှုကျွန်တော်ရှာနေရတာကျွန်တော်တို့တက်နိုင်တဲ့ဘက်ကတူးချင်းတက်နိုင်ပါကျွန်တော်ရဲ့နှလုံးသားတွေပြည့်စက်ပြီးတော့ကျွန်တော်တို့ကဟိုဆက်ပါဝါနဲ့ကျွန်တော်ကတိုက်တယ်ကိုဘက်ကအစ္စရေးကဟတ်ပါဝါတုံးတယ်ကျွန်တော်တို့ဒီတက္ကပါလို့မရှိတဲ့မွတ်စလင်တွေမကဘဲနဲ့ဘာသာအသီးသီးလူမျိုးတီးတီးကဆက်ပါဝါနဲ့ကျွန်တော်လမ်းမပေါ်ကတိုက်တယ်အဲ့ဒီမှာကျွန်တော်ကတူးနေပါဝင်ခဲ့ရတယ်ကျွန်တော်ဘုံယူနေတယ်ဥပမာဆိုပါကျွန်တော်ပေါ်ရမှာပေါ့ဗျာဟိုတော်လန်နဲ့ဟိုခွတ်တောင်းအလံပေါ့နှစ်ခုနှစ်တောင်ဖိနစ်ခဲ့တဲ့ဆရာနာရှင်အောက်ကလွတ်မြောက်ဖို့အတွက်နှစ်ခုနှစ်ဖိနစ်ခဲ့တဲ့တော်လန်နဲ့တောင်းသားခွတ်တောင်းအနီရောင်နောက်ခံထားတဲ့ခွတ်တောင်းအလံပဲကျွန်တော်ပေါ်မှာတိုင်ခဲ့ဘူးမယ်လို့ထင်ခဲ့တာအခုတော့ပါလက်စတိုင်းအလံကိုကျွန်တော်အော်စတြေးလျဝင်မှချတော့ကင်လိုက်ရဲ့ကျွန်တော်ချက်ပင်းပြန်းပြန်းထလာကျွန်တော်အဲ့မှာအတွေးတွေကပုံမပါပါသမိုင်းကြောင်းတစ်ခုလုံးကျွန်တော်နိုင်ငံသမိုင်းကြောင်းတွေရောနိုင်ငံတကာရဲ့သမိုင်းကြောင်းတွေရောဂျူးနဲ့အစ်စတရေးရဲ့ဟိုပါလက်စတိုင်းရဲ့သမိုင်းကြောင်းတွေကျွန်တော်တခါလေးရောက်လာတယ်ဒီပါလက်စတိုင်းအလံကင်လိုက်ရဘောကမှာခွတ်တောင်းအလံရောပါလက်စတိုင်းအလံမှာကင်လိုက်ရတယ်ပြီးတော့ဟိုနေသနန်ရှိမှဒီ2019နေသနန်ဒီဇင်ဘာ10ရက်နေ့9ရက်နေ့17ရက်နေ့မှာဒီရေဂျာတွေဘက်ကရက်တီခဲ့ရဒါကကျွန်တော်ရဲ့ဟိုရာသီဝင်နဲ့ကျွန်တော်ရဲ့သမိုင်းပဲကျွန်တော်ကလိပ်ပါနေတယ်အဲကျွန်တော်ကဝေပါဝါဒါကြောင့်ကျွန်တော်ဝေပါဝါအမြဲတမ်းဖြစ်နေတာဖြစ်အမြဲတမ်းတော့ alert ဖြစ်နေတာဖြစ်တယ်မြင်တတ်တယ်ဖွဲကိုပိုင်းခြားပြီးမြင်တတ်တယ်ကျွန်တော်ဘာလဲဆိုတော့ကျွန်တော်မြင်ပြီးတော့ရိုးရိုးလေးပါလက်စတိုင်းပြည်သူဘက်ကရက်တီလိုက်တာဒါပဲ